ဒီရကြတော့ရန်လည်းမြန်တော့အဒီတို့ကြတော့နားထဲမှာတိတ်ပြီးတော့နဝင်မပြီးဘူးဒီဘဲတော့ဆဲရကြတော့ခါလေးကြတော့နည်းရိုင်းနေပေါ့နော်လစ်တာ 7 လစ်တာ 0 ဟေးဟောဆိုရင်အန်တီတို့အရွာဒါဆက်ဆက်ခံလာလောက်ပေါ့နော်ဒီတော့အိုးလေးလုတ်ပါဟေးအိုးလေးလုတ်ပါဟေးအဲ့လိုလောက်ပြောနားလဲတယ်ပေါ့လူငယ်တွေရဲ့ပောက်ကွဲတန်စင်လေးတွေကိုအန်တီတို့လည်းတစ်ခါတလေနားထောင်ချင်တာပေါ့ဟေးဟောပြရတယ် ready အရင်နားထောင်ကြည့်မယ်လေအရယ်လေးပါဗျာရယ်ကြိတ်မကြိုက်တော့မသိဘူးစမ်းတော့နားထောင်ကြည့်လိုက်မယ်ကျွန်တော် ဘာလို့လဲဆိုတော့သူတော်မရကန်ညိတယ်လေဘာဖင်ခံပေါ့တော့မင်းမမြင်ခဲ့ရင်စော်ပြီးပါမင်းကိုလည်းစော်ပြီးပါသူ့ကိုလည်းစော်ပြီးပါပြတ်တော့လောတကြီးရှက်စိတ်မချရင်တော့ဘောရဖြတ်ပြီးတော့တင်းရတော့ချစ်ကြရတဲ့အိုင်အိုင်လိုက်ဖ်စ်မစ်စရီလူတွေကဆန်လာဟောင်းဘာချင်းလို့မသိဘူးစန္ဒလက်တီဒီကနေ့ဆိုရင် sorry ကောင်းတာလို့ကောင်းတယ်ဟိုဆိုတာအရန်မြန်နေတော့ကျွန်တော်မနေလိုက်ပြီးတော့နားထောင်နေရတယ်ဒီရကြတော့အရန်လည်းမြန်တော့အဒီတို့ကြတော့နားထဲမှာတိတ်ပြီးတော့နဝင်မပြီးဘူးပါ ကောင်းတာလို့ကောင်းတာဖြစ်မကောင်းတာလို့ကောင်းတာဖြစ်နပင်းလေးလည်းကောင်းဟာလက်တွေ့ရမကောင်းတာလို့ကောင်းတာဖြစ်မကောင်းတာတွေလုတ်ပြီးတော့ဟိုချမ်းသာနေတဲ့လူတွေလည်းအများကြီးပဲကောင်းတာတွေလုတ်ပြီးတော့ဆင်းရဲနေတဲ့လူတွေကလည်းအများကြီးပဲဒီကောင်သူ့ဆိုသွားတဲ့ခါတွေကအမှန်ပဲလုံးဝအမှန်ပဲမစင်းစားမရတေရတီအသားကြနင်းပြမဝါကနေမင်းဖျားတာပြီးစူတောင်းချစ်ရဒါတွေဆရာဆွဲထည့်နေတယ်မသိဘူး ရှာလို့ရှင်ပြာလောကနေလက်စင်ပြေရပါလို့ရှင်ပြာအောင်မလေးစင်ကြီးကိုပေါ့လို့ရှင်ပြာနေပါဆိုတဲ့ရှောင်ရှောက်ရပါလို့ရှင်ပြာစိတ်ချမ်းသာချင်းနေမရလို့ပါရှင်ပြာလောကနေလက်စင်မပြေတော့လို့ပါရှင်ပြာပတ်စံနေလက်လို့ရောက်မလာလို့ပါရှင်ပြာနေပါကြီးကိုရတိုင်းတော့ပါဘူးရှင်ပြာမိဘန်ထီတော်ဆူတောင်းဖို့တော့သူကဆူတောင်းထားတယ်အောင်မလေးတင်းစုတွေပေါက်ပါစေလဲဆူတောင်းထားတယ်နေပန်ထီတော်ဆူတောင်းထားတယ်
ကျေးဇူးပါတယ်ဒီလိုအခြေအနေကမင်းမောင်းဆုံးဖြစ်ခဲ့တဲ့အတွက်ကျေးဇူးဒီတော့အတွင်းမှာတည်ခံပေးခဲ့တဲ့အားလုံးအတွက်ကျေးဇူးပါအားလုံးလေးကိုယူဆိုင်ပြီးတဲ့မင်းကိုခွင့်ယူကျေးဇူးပါမင်းကတော့ကွာသူများသားသမီးကိုခွင့်နဲ့နိုင်တာတော့နဲ့များသွားပြီကွာအားလုံးကျေးဇူးပါမမတည်သေးလို့ဝမ်းနေတည်တဲ့သူအားလုံးကျေးဇူးပါဒီတူလေးဆိုတာမှန်တယ်ဟိုကျွန်တော်မှလည်းကျွန်တော်တည်ဝိုင်းဝမ်းနေမဲ
ye pou man lo pyan ni bi ba me khwin mi lo pou man pyan ni bu twet ko tu pyo tha ka da le de so ba di clear da shall I stay or be the same if I can have falling in love with me ba sian na raw na thong la ya ba man naw raw ma ti lai อันนี้ขันซ้าลุยอ่ะบาดิทะชินเลวนัดถองยินนัดถองยินเนี่ย
ยินเนี่ยတော့ยောက်သွားอืมဒီလူလေးอ่ะတော်တော်လဲတာပဲတချင်းတပုံလုံးသူဆဲခြင်းသလိုဆဲပြီးတော့နောက်ဆုံးတော့ခွလပါလို့တောင်းမှန်လာရပဲနောင်တော်များလေတို့ရဲ့အသက်ရွယ်နဲ့မြန်မာတန်သင်းလေးများရှိလို့ရှိရင်လည်းဖိတ်ကြားခြင်းပါတယ်မီယာဘော့စ်မှာပါဝင်ခွင့်ပေးတဲ့အတွက်ကျေးဇူးပါညီမပါဆရာပါဆရာโอเค 1 2 3 go မနေ့ကရောပြီလို့ချက်လို့